အခုမှသိဖွင့်ထားတယ် S-Line Beauty and Delicate ကတော့အလားပါရေးရာအတွက်ဆိုရင်ကင်ကဲခြင်းလား Treatment လုပ်ခြင်းလားဒါမှမဟုတ်ခြေသေးလက်သေးကိုအလားဖော်ပြီးတော့ခြေထောက်ကိုဆေးစိမ်ပေါင်းတင်ပြီးကြီးချွတ်မလားဒါရီလုံးလို့ရတဲ့အပြင်မျက်တောင်တူးတက်စရာမလိုတော့အောင်မျက်တောင်လည်းဆက်လို့ရပါတယ်ကောင်းစားခြေဆောင်လှပခြင်းနဲ့ဆိုရင်တော့ F-Line Beauty and Delicate ကိုလာခဲ့လိုက်တော့เนาะဒိဋ္ဌာလေးကတော့တရားနှစ်လမ်း63လမ်းနဲ့63အိမ်လမ်းကြားမှာဖြစ်ပါတယ်ကျမတို့ ID Star ရဲ့ EBS Enterprise Software ကတော့အခုလိုမျိုးဝန်ဆောင်မှုပေးတဲ့အလုပ်ငန်းတွေမှာလည်းအသုံးပြုလို့ရပါတယ်ရှင်။ EBS Enterprise Software ကိုရွေးချယ်အသုံးပြုထားတဲ့ S-Line Beauty and Delicate ကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။